တော်မိတ်ဆွေခုနှစ်သားသမီးများအားလုံးမင်္ဂလာပါ။ခု6လပိုင်းအတွက်2024ခု6လပိုင်းအတွက်ပေါ့နော်။စက်တင်ဘာလအတွက်တဲရော့ဟော့စတန်ဟောကြားပြီးမှာဖြစ်ပါတယ်။တင်းငွေသားကူတွေတို့ကြာတာလည်းကက်တာတော့ဒီ2024ခု6လပိုင်းဆိုတဲ့ကာလမှာတင်းငွေသားသမီးတွေကငွေကြေးကိစ္စဆိုင်ရာကိစ္စတွေစီးပွားရေးနဲ့ပတ်သက်တဲ့ကိစ္စတွေယာရုဌာနကိစ္စတွေအားလုံးအစဉ်ပြေအောင်မြင်နိုင်ပါတယ်တင်းငွေသားကူတွေနဲ့။ကျန်းမာရေးနဲ့ပတ်သက်ပြီးတော့ trade ဆိုရင်ကြာမရှိဘူး။လုပ်ငန်းတွေအောင်မြင်တိုးတက်လာမယ်ကိုရင်းနှီးမြှုပ်နှံမှုတွေစီးပွားရေးတွေလုပ်ငန်းအခွင့်အလမ်းတွေပေါ်ပေါက်လာမှာဖြစ်ပါတယ်ဆိုင်ငန်းအသစ်ဖွင့်တာမျိုးလုပ်ငန်းတိုးချဲ့တာမျိုးတွေအတွက်တနင်္ဂနွေသားသမီးတွေအထူးအောင်မြင်နိုင်ပါတယ်အထူးကောင်းမွန်နိုင်မယ်လို့တွေ့ပါတယ်တနင်္ဂနွေသားသမီးတွေအကြီးအကဲတွေကူညီမားစားမှုရမယ်လုပ်ငန်းတွေအောင်မြင်တိုးတက်လာမယ်ရစရာရှိတဲ့ငွေကြေးတွေချောချောယူနဲ့ရလာမယ်အခြေရေးအိမ်တော်ရဲ့ကိစ္စတွေမှာလည်းတနင်္ဂနွေသားသမီးတွေနေမယ်ရှေ့ကိုအောင်မြင်တိုးတက်လာမယ်ဒီစက်တင်ဘာလဆိုတော့6လပိုင်းနဲ့မှာလုပ်ငန်းတွေစီးပွားရေးတွေငွေကြေးအားလုံးဟာအဆင်ပြေအောင်မြင်နိုင်ပါတယ်တနင်္ဂနွေသားသမီးအထက်မှပြီးတော့တနင်္လာသားသမီးအနေနဲ့ဟာဒီစက်တင်ဘာလ6လပိုင်းဆိုတဲ့ကာလမှာအလှူအတန်းဒါနတွေပြုလုပ်ရတဲ့ငွေကြေးနဲ့ပတ်သက်တာတွေเนาะငွေကြေးဆိုင်ရာကိစ္စတွေသူများကိုကူညီနိုင်မယ်ထောက်ပံ့နိုင်မယ်ကိုယ်အနေနဲ့ငွေတွေဝင်ငင်းရှိတယ်တစ်ဖက်ကလည်းကိုရစရာရှိတဲ့ငွေကြေးတွေပြန်ရလာမယ်ကိုယ်ပေါ်ကောင်းနေမှုတဲ့သူတွေကျေးဇူးရှိမှုတဲ့သူတွေကိုပြန်ပြီးတော့အခုချိန်မှာပြန်လဲပြီးတော့ကူညီနိုင်တာမျိုးပြန်လဲပြီးတော့ငွေကြေးတွေပြန်ထောက်ပံ့နိုင်တာမျိုးကျေးဇူးရှိတဲ့သူတွေဆွေမျိုးညီကောင်မောင်မတွေမိဘတွေကျေးဇူးရှင်တွေကိုကိုယ်နေတဲ့အခုချိန်ဒီ6လပိုင်းဆိုတဲ့ကာလထဲမှာပြန်ကြည့်နိုင်မယ်ငွေကြေးတွေပြန်ပြီးတော့ထောက်ပံ့နိုင်မယ်လို့တွေးပါတယ်တနင်္လာသားသမီးတွေအဲ့တော့ဒီ6လပိုင်းထဲမှာတနင်္ဂနွေသားသမီးတနင်္လာသားသမီးတွေနေရအလှူတန်းကိစ္စတွေငွေကြေးဆိုင်ရာကိစ္စတွေအောင်မြင်မယ်ကိုတက်နိုင်တယ်လို့လူကတန်းရမယ်သူများတွေကိုလည်းကိုအနေနဲ့ကူညီရတဲ့ငွေကြေးဆိုင်ရာတွေကူညီထောက်ပံ့နေပေးရတဲ့အဲ့တော့ကိုအနေနဲ့အလှူဒါနတွေပြုလုပ်ရတဲ့ငွေကြေးကိဆိုင်ရာကိစ္စစီးပွားရေးကိစ္စတွေအဆင်ပြေအောင်မြင်ပါလိမ့်မယ်တနင်္လာသားသမီးအနေနဲ့အဲ့တော့တခုသတိထားမှာအင်္ဂါသားသမီးအနေနဲ့ဒီ6လပိုင်းဆိုတဲ့ကာလမျိုးမှာကံနေနေနေတယ်ကံနေညံ့နေတယ်ကျမ်းမာရေးတွေညံ့နေတယ်အစောအစွဲပြောဆိုတွေခံရတတ်တယ်နော်မတရားအစစ်စစ်မိန့်မှန်းနေကြုံတွေ့ရတတ်တယ်ကိုဂုံတိတ်ခါကြာဆင်းနေမဲ့အကြောင်းတရားတွေပေါ့နော်ကိုသူများဂုံတိတ်ခါချတာမျိုးတော့အဆူဆွဲပြောဆိုတွေခံရတဲ့ကိုမဟုတ်ဘဲနဲ့လည်းပြဿနာတွေဖြေရှင်းနေရတဲ့အင်္ဂါသားသမီးအနေနဲ့ကဒီစက်တင်ဘာလ6လပိုင်းဆိုတဲ့ကာလမှာလည်းဒါဂိူးဆိုင်ရမယ်ပရိထားရမယ်ကာလမျိုးဖြစ်ပါတယ်အင်္ဂါသားသမီးအနေနဲ့ကကံနေနေတယ်ကံညံ့နေတယ်ဆိုတဲ့နမိတ်ကိုတွေ့ပါတယ်နော်အင်္ဂါသားသမီးအနေနဲ့ကအထူးဂိူးဆိုင်ရလိမ့်မယ်အင်္ဂါသားသမီးအနေနဲ့အဲ့တော့ကျမ်းမာရေးတွေလည်းထိခိုက်တတ်တယ်သူထွက်တန်ရုံလည်းဖြစ်တတ်တယ်စိတ်ညစ်စရာစိတ်နှောက်ယှက်ဖြစ်စရာလေးတွေကြုံတွေ့ရတတ်တယ်အခြေရေးအိမ်တော်ရေးတွေမှာလည်းစိတ်နှောက်ယှက်တွေဖြစ်ရတတ်ပါတယ်အဲ့တော့အင်္ဂါသားသမီးတွေကဒီ6လပိုင်းဆိုတဲ့ကာလမှာစားတာလာတော့သွားတာလာတာနေတာထိုင်တာတွေဂရုစိုက်မှာဖြစ်ပါတယ်6လပိုင်းဆိုတဲ့ကာလမှာစက်တင်ဘာလ6လပိုင်း2024 6လပိုင်းဆိုတဲ့ကာလမှာဘုရားသားသမီးတွေကြာလာတဲ့နေ့ကရွှေကျယ်ပွင့်၄ပွင့်ဆိုတဲ့ကပ်ဖြစ်ပါတယ်နော်ဘုရားသားသမီးတွေနေနေဒီကာလမျိုးမှာငွေကြေးဆိုင်ရာရင်းနှီးမြှုပ်နှံမှုတွေဘဏ္ဍာလုပ်ငန်းနဲ့ပတ်သက်တာတွေငွေရိုးပေးတာတွေချီးတာငှားတာတွေရင်းနှီးမြှုပ်နှံမှုနဲ့ပတ်သက်တာတွေကိုယ်တော်သားသမီးတွေအထူးအောင်မြင်ပါလိမ့်မယ်။လုပ်ငန်းတွေအောင်မြင်တိုးတက်မယ်။စီးပွားရေးနဲ့ပတ်သက်တာတွေလုပ်ငန်းတွေတိုးချဲ့လို့ရတယ်။နော်စီးပွားရေးတွေကိုအင်တိုင်းအားတိုင်းနဲ့ပြုလုပ်သင့်ပါတယ်။လုပ်ငန်းအသစ်စတင်နေတာလား။နော်ကိုယ်ရောင်းနေတာလားဝယ်နေတာလား။နော်ရောင်းနေတဲ့လူကလည်းဈေးကောင်းရမယ်။ဝယ်နေတဲ့လူကလည်းကုန်ပစ္စည်းတွေအခုချိန်မှာအမြတ်ဆုံးတွေရရှိလိမ့်မယ်။နော်ကိုရောင်းနေတဲ့အင်ချမ်းမြေတွေဆိုရင်လည်းမြန်မြန်ဆန်ဆန်ရောင်းထွက်သွားမယ်ကိုဝယ်ခြင်းတဲ့ပစ္စည်းတွေလည်းအခုချိန်ဒီချိန်ကာလမျိုးမှာ6လပိုင်းဆိုတဲ့ကာလမျိုးမှာဝယ်ဖြစ်ပါလိမ့်မယ်အခိုးတန်ပစ္စည်းတွေဝင်လာမျိုးနော်ငွေကြေးတွေအထောက်အထံနဲ့ဝင်လာမျိုးတွေကြုံရမယ်ရင်းနှီးမြှုပ်နှံမှုတွေငွေကြေးဆိုင်ရာကိစ္စတွေဘုံဒူတာသမီးတွေအထူးအဆင်ပြေအောင်မြင်မဲ့ကာလမျိုးဖြစ်ပါတယ်အဲ့တော့ဘုံဒူတာသမီးအနေနဲ့ကံတွေကောင်းလက်တွေပွင့်နေမဲ့ကာလဖြစ်ပါတယ်အလုပ်ကင်စီးပွားရေးတွေတိုးချဲ့ရမယ်လက်ရှိလောကနေအစမတန်မြင့်တက်သွားတာမျိုးနော်လုပ်ငန်းအစ်တွေဆက်သွယ်ရတာမျိုးရင်းနှီးမြှုပ်နှံမှုနဲ့ပတ်သက်တာတွေအားလုံးကောင်းပါတယ်ငွေကြေးဆိုင်ရာကိစ္စတွေဗန်လုပ်ငန်းနဲ့ပတ်သက်တဲ့ကိစ္စတွေအထူးအဆင်ပြေအောင်မြင်မဲ့ကာလမျိုးဖြစ်ပါတယ်ဘုရားသားသမီးအနေနဲ့ထပ်မံပြီးတော့ဇာတာပိသားသမီးအနေနဲ့ရလဲဒါဦးလာပိုင်းဆိုတဲ့ကာလမျိုးမှာကောင်းတဲ့နိမိတ်ပဲဖြစ်ပါတယ်ဧကရစ်ဘယေမဆိုတဲ့ပုံပေါ့နော်အဲ့တော့ဒီကက်ကချမ်းသာကြွယ်ဝမှုကိုကိုးစားပြုတယ်ဇာတာပိသားသမီးအနေနဲ့ရလဲငွေကြေးဆိုင်ရာကိစ္စတွေငွေကြေးနဲ့ပတ်သက်တာတွေအလောက်ကိုင်းနေစီးပွားရေးတွေမှာလည်းအစံပြအောင်မြင်မယ်အခြေရေးနဲ့ပတ်သက်တာအိမ်တော်ရေးနဲ့ပတ်သက်တာလူမှုရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာလည်းအောင်ပွဲခံနိုင်တယ်ဆိုတဲ့နိမိတ်ပုံဖြစ်ပါတယ်ဇာတာပိသားသမီးအနေနဲ့။နောက်လက်ဆောင်ပစ္စည်းတွေရတတ်တယ်ပဒင်းကောင်းတွေကြားရတတ်တယ်။
เนาะကိုယ့်ရဲ့အလုပ်ကိုင်းတွေကိုယ့်ရဲ့စီးပွားရေးတွေဒီ6လပိုင်းထဲမှာပဲအောင်မြင်တိုးတက်လာမယ်လို့တွေ့ပါတယ်လုပ်ငန်းအသစ်တွေစတင်လို့ရတယ်လုပ်ငန်းတွေတိုးချဲ့လို့ရတယ်အဆင်မပြေဖြစ်နေတဲ့အခြေရေးအိမ်တော်ရေးတွေရှိခဲ့တယ်ဒီအချိန်ကာလမှာ6လပိုင်းဆိုတဲ့ကာလမျိုးမှာအခြေရေးအိမ်တော်ရေးတွေကပြန်လဲပြီးတော့အဆင်ပြေလာမယ်ပြန်လဲပြီးတော့အောင်မြင်လာမယ်လို့တွေ့ပါတယ်အဲ့တော့အိမ်တော်တွေနေနေဆိုရင်ငယ်ရွယ်တဲ့အိမ်တော်ငယ်ရွယ်တဲ့အိမ်တော်ရှင်နေနေဆိုရင်လည်းတာသမီးယရနာထုံးကားရပါတယ်ဒီကက်ကနော်ကြာသာဝိသသမီးတို့ကလည်းဒါကောင်းတဲ့နမိတ်မျိုးဖြစ်ပါတယ်အဲ့တော့တောက်ကြသားသမီးအနေနဲ့ကဒီကိုလာပိုင်းဆိုတဲ့ကာလမှာဇောက်ထုံးမိုးမျောဖြစ်နေတဲ့ပုံပေါ့နော်လုပ်ငန်းတွေတဝက်တစ်ပြတ်နဲ့ရက်နေတာမျိုးဒပိုင်းကစားနဲ့ရက်နေတာမျိုးကိုဖြစ်ချင်တဲ့ကိစ္စတွေကိုလုံချင်တဲ့ကိစ္စတွေဟာရှေ့လည်းမတိုးနောက်လည်းမဆုပ်ဘူးတိုးလို့တန်းတန်းဖြစ်နေတာမျိုးရက်တက်နေတာမျိုးတွေကြောင့်တွေ့ရတဲ့အလောက်ကိုင်းတဲ့ပတ်သက်တာတွေရက်တက်သွားတာမျိုးเนาะအကြောင်းမဲ့အထင်လွဲခံရတဲ့ကိုယ်သူများအကြောင်းမဲ့အမြင်ဆောင်းသွားတာမျိုးအထင်လွဲခံရတာမျိုးတွေဖြစ်တတ်တယ်เนาะအခြေရေးအိမ်တော်ကြီးမှာဆိုရင်အကြောင်းမဲ့ကိုယ်အထင်မြင်လွဲပြီးတော့ဘာမဟုတ်တဲ့ပြဿနာလေးတွေနဲ့ရန်ဖြစ်ကြတာမျိုးစကားများတာမျိုးတွေကြောင့်တွေ့ရတဲ့เนาะစိတ်အနှောင့်အယှက်ဖြစ်စရာမျိုးလေးတွေကြောင့်တွေ့ရတဲ့တိုးလို့တန်တဲ့တပိုင်းကစားတွေဖြစ်နေတတ်တယ်လုပ်ငန်းတွေငွေကြေးကိစ္စတွေအားလုံးရက်တက်နေတယ်ပါတယ်အဲတောက်ကြသားကြီးတွေနဲ့ငယ်ငယ်ညံ့နေပါတယ်။ဒါပေမဲ့စနေသားသမီးတွေအတွက်ကြာလာတဲ့နမိတ်ကဒီမှာတုံချောင်းတစ်ချောင်းဆိုတဲ့ကပ်ပေါ့နော်။ကောင်းငယ်ကနေလက်တစ်ဖက်ထွက်လာတယ်။နော်။ရွှေတုံချောင်းတစ်ချောင်းဟုတ်လား။ကောင်းငယ်တိမ်ဆိုင်တိမ်လက်တွေကြားရတယ်ပေါ့နော်။ကွင်းပြင်ကြီးတစ်ခုရှိတယ်၊လွင်ပြင်ကြီးတစ်ခုရှိတယ်။ကောင်းငယ်ကနေပြီးတော့ကိုယ်ကိုလက်ဆောင်တွေပေးနေတဲ့ပုံဖြစ်ပါတယ်။အဲ့တော့စနေသားသမီးတွေကဒီကာလာမျိုးမှာရဝေးရနေပြီးတော့တရင်ကောင်းတွေကြားရတယ်။ရဝေးနဲ့ပတ်သက်ပြီးအဆက်အသွယ်တွေရတယ်၊အကူအညီထောက်ပံ့တွေရတယ်၊လုပ်ငန်းနဲ့ပတ်သက်ပြီးတော့ရှေ့ကိုအောင်မြင်တိုးတက်လာမယ်၊အလုပ်အကင်အခွင့်အလမ်းတွေရရှိလာမယ်၊အလုပ်စနေသားသမီးတွေကအလုပ်မရှိသေးဘူးဆိုရင်လည်းအလုပ်တွေရလာမယ်၊ကိုယ့်ရဲ့လုပ်ငန်း၊ကိုယ့်ရဲ့စီးပွားရေးတွေရှေ့ကိုအောင်မြင်တိုးတက်လာပါလိမ့်မယ်။အဲ့တော့ငယ်ရွယ်သူတွေ၊ငယ်ရွယ်တဲ့သူတွေအနေနဲ့အချိန်ရင်းနဲ့ပတ်သက်တာတွေ၊အိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာဆိုရင်လည်းအဆင်ပြေအောင်မြင်လာမှာဖြစ်ပါတယ်။အဲ့တော့အဆက်အသွယ်ပြတ်နေတဲ့သူတွေဆိုရင်လည်းအဆက်အသွယ်တွေကျလာမယ်အဲ့တော့ရဝေးရင်တင်းကောင်းတွေကျလာလာမယ်အလှူတန်းကိစ္စတွေမင်္ဂလာကိစ္စတွေလောက်ရတတ်တယ်ကို့အလုတ်ကင်နဲ့ပတ်သက်တာတွေမထင်မှတ်ပဲနဲ့အလုတ်တွေရတတ်တယ်အလုတ်လျှောက်ထားတဲ့သူဆိုရင်လည်းအလုတ်တွေရမယ်အင်တာဗျူးကိစ္စဆိုရင်အင်တာဗျူးနဲ့ပတ်သက်တဲ့အလုတ်တွေမှာရရှိမှာဖြစ်ပါတယ်နော်အလုတ်ကင်ခွင်လန်းနေစနေသားသူတွေပေါ်ပေါက်လာမယ်ငွေကြေးတွေထုတ်တင်တဲ့ဝင်တတ်တယ်အဲ့အတိတ်ကောင်းနဲ့မိတ်ကောင်းတွေရပြီးတော့ကို့အနေနဲ့ငွေထုတ်တဲ့ဝင်ပြီးတော့စီးပွားလက်လာပါတယ်တိုးတက်မဲ့လာတလာဖြစ်ပါတယ်စတင်မာလာဆိုတဲ့ကားလာအဲ့တော့စနေသားသမီးတွေကကံကျမကိုကိုမျက်နှာသာပေးလာမယ်ကံတရားကိုအထောက်ပံ့နေအကူအညီတွေပေးလာမယ်နမိတ်မျိုးဖြစ်ပါတယ်ဒီကက်ကအဲ့တော့စနေသားသမီးတွေဒီကာလာမျိုးမှာကိုယ့်ကံညာဝရိယအားဆိုင်နေလုပ်မယ်ဆိုရင်ကိုယ့်စီးပွားရေးတွေလုပ်ငန်းတွေပို့ပြီးတော့အောင်မြင်တိုးတက်လာမှာဖြစ်ပါတယ်အဲ့တော့စနေသားသမီးတွေအတွက်ကလည်းဒီကိုလာပိုင်းဆိုတဲ့ကာလာကံကောင်းမဲ့လာတလာဖြစ်ပါတယ်အဲ့တော့လုပ်ငန်းတွေစတင်လို့ရတယ်လုပ်ငန်းအသစ်တွေစလို့ရတယ်နော်မရောက်ဘူးတဲ့အရေးတွေတွေသွားရတဲ့အဆက်အသွယ်တဲ့အကူအညီတွေရတဲ့ဆရာသမားမိတ်ဆွေတွေရဲ့အကူအညီမသာမှုရတဲ့အဲ့တော့လူများရဲ့လေးစားချစ်ခင်မှုရတဲ့ရက်တန့်နေတဲ့စီးပွားရေးတွေရှိခဲ့တယ်အခုချိန်မှာပြန်ပြီးတော့စီးပွားရေးတွေပြန်ပြီးတော့ကောင်းလာမှာဖြစ်ပါတယ်အဲ့တော့စနေသားသမီးတွေအနေနဲ့ကလည်းဒီကာလမျိုးမှာကံတွေကောင်းတတ်တွေပွင့်ပြီးတော့စီးပွားရေးတွေအားလုံးအဆင်ပြေလာမှာဖြစ်ပါတယ်အဲ့တော့ကျန်းမာရေးနဲ့ပတ်သက်ပြီးတော့ကာလကြာရှည်ညံ့နေတဲ့သူတွေရှင်လည်းစေကောင်းဝါကောင်းတွေတွေ့မှာဖြစ်ပါတယ်ကျန်းမာရေးနဲ့ပတ်သက်ပြီးတော့အဲ့တော့စနေသားသမီးတွေအနေနဲ့ကလည်းကံကောင်းတဲ့ဓာတ်တလဖြစ်ပါတယ်အော်မေမေတော်မင်းနာမေတော်မေဘဝမေတော်မေမေတော်ဆရှိတော်မေတော်ပေါင်းတို့ကလည်းကောင်းဒီပေါင်းတို့ကလည်းကောင်းတာကျို့ဘုရောတာကျို့မေတော်ပေါင်းတို့ကလည်းကောင်းတန်ရှင်တွေပေါင်းတို့ကလည်းကောင်းရောတော်ရှင်မေတော်ရှင်နေပိုင်ရှင်ကွင်းပိုင်ရှင်ပေါင်းတို့ကလည်းကောင်းသူပြေကျွန်တော်တို့မေတ္တာထောင်ရဖို့တော့ဝိညာဉ်ဆက်ကြောင့်ရောက်ကုန်မယ်ရှင်ရတော်ကောင်းဒီကောင်းတော်ဝင်တဲ့မေတ္တာကြောင့်တော့ဘုံမြောင်ရုပ်ကုန်ဆုံးပေါင်းတို့ကလည်းကောင်းရှိဖို့ဘုံတော့ကျွန်တော်တို့ဗန္ဓဆန်တိုက်ဆန်နဲ့ဆက်ရှိခဲ့ပြီးတော့ပုဂ္ဂိုလ်အလုံးတို့ကလည်းကောင်းဒီနေရာဤထာနာဝဉ္ဉေရှိကြကုန်သောမြင်ရမမြင်ပုဂ္ဂိုလ်အလုံးတို့ဟာ၎င်းကျွန်တော်တို့ကွာထောက်တယ်များကြဆရာမြာကုန်သူပြီလို့ပါဤတာလုံးမောင်းမှာခေါ်တော်မူကြပါခမရာပြီးသောပြီဟာမြတ်ပုံညာကိုကြီးသားမြေကောင်းမိမို့တော်မကကြီးသားကျင်းစီရှင်မွေးမိခင်နဲ့ဖခင်တို့ဟာရကြပါစေအမြာဝေမသွေနှိမ့်စာဤခါရကိုစောင့်နာပြီလဲကိုစောင့်နာလဲမလက်စင်ရပြေဝင်ငါဤမိဒါစင်ညာဆရာသမဘုရားကစားယမစားဒီဝါယခအိနာဘုံမှာဒီဦးဒီဝါဝေဆရာဆရာအခါသာဆိုဘုံမဆိုယောက်ကဆုံးနဲ့အထူးမကြီးအမြတ်ပုံညာကုသလကိုရကြပါစေအမြတ်ဝင်ဟိတ္တပိသတ္တသတ္တဝါနန္နာလောကအနန္တတွင်မပြတ်စင်္ဃသတ္တဝါသာဘုရားနေဝဉ္ဇနာဒိဋ္ဌိဒီရှိခုနပါမြားစွာလုံးစုံပေါင်း31ဖြစ်အမြတ်ဝင်နေရကိုအမြတ်ကုသပြုလို့ကုသလဤပုံညာကိုအမြတ်အကြံပြုစေတော်ဝါသုံးသရေမြေပန်းသူတိလာထူးတဲ့သတ္တေအမှုပြုစေတော်အလုံးစားသမီးအမြတ်ပြုတော်မူကြပါကုန်တော်သာဓုသာဓုသာဓုအားလုံးကြားလို့မရအမြအယူတော်မူကြဘာကုန်တော်သာဓုသာဓုသာဓုအားလုံးကြားလို့မရအမြအယူတော်မူကြဘာကုန်တော်သာဓုသာဓုသာဓု
အမေအားကြပြီဘုရားနာကိုစင်နဲ့ဗာကျမ်းမာကြရင်ချမ်းသာကြရင်ဖြစ်ကြပါသည်တော့အနည်းဖက်သိပြီးဖက်သိပြီးညပါသည်တော့စိတ်သွားတိုင်းကိုပါလူရဆန္ဒပြီးဝနိုင်ကြပါသည်တော့အားလုံးကျမ်းမာကြပါချမ်းသာကြပါသည်